ပြားကြီးရဲ့ကျေးဇူးတော်ချီးမွမ်းပါတယ်ဒီမနေ့ခင်မှာလည်းဖျားခင်ပြင်ဆင်ပေးတဲ့နေ့သက်ကြီးနာတော်တဲ့နဲ့သူအသက်သာအသက်နဲ့သူဖျားခင်နဲ့ပြန်လဲဝုပြုကိုကိုရရဲဖျားခင်ရဲ့ကောင်းမြတ်ကြောင့်ကိုပြန်လဲကြွေးကြော်ဝန်ခံရရဲမျက်မှောက်တော်ထဲမှာပြန်လဲသုံးဝင်ရရဲဖျားခင်ရဲ့ချက်ချင်းမေတ္တာကိုပြန်ပြီးတော့ခံစားရပါတယ်ဒီနေ့ဝင်ငါပေးခြင်းနဲ့ဒီနေ့တော့တသက်ခံဝင်
တ်ချင်ပါတယ်ကဘာဦးကျန်းအခန်း3အခန်းငယ်8နေအီတော့အချိန်တွင်ထိုဥယျင်၌ထာဝရဖေထာဝရအရှင်ဖျားသခင်ကြွတော်မူသောအတန်ကိုလူလင်မယားသည်ကြားလင်အထံတော်မှလွတ်ခြင်းကဥယျင်အပင်တို့သည်ပုံးွယ်လက်နေကြ၏ကြောထားပြီးဖတ်ပြချင်ပါတယ်နေအီတော့အချိန်တွင်ထိုဥယျင်၌ထာဝရအရှင်ဖျားသခင်ကြွတော်မူသောအတန်ကိုလူလင်မလူလင်မယားတို့သည်ကြားလင်အထံတော်မှလွတ်ခြင်းကဥယျင်အပင်တို့တွင်ပုံးွယ်လက်နေကြ၏ဆိုတဲ့အရာပဲဖြစ်ပါတယ်ဆိုတော့ဖျားသခင်ကလူကိုဖန်ဆင်းထားတယ်ဖန်ဆင်းထားတာကလူသူ့ရဲ့တဒံတော်နဲ့အညီဖန်ဆင်းထားတယ်ဖျားဖန်ဆင်းတဲ့အရာကိုကြည့်မယ်ဆိုလူကိုနောက်ဆုံးဖန်ဆင်းတယ်လူကိုမဖန်ဆင်းခြင်းခင်ဆင်အခါကလူဖြစ်လာလို့ရှင်သူ့အတွက်အစင်တင်ဖြစ်ဖို့အရာအတွက်ဖျားသခင်စီစဉ်ထားပြီးနေမှာဆိုလဲမောင်မိုက်ထဲမှာမနေရဘူးနေဆိုတဲ့အလင်းကိုဖန်ဆင်းထားပြီးတယ်ညဆိုတဲ့အချိန်ရောက်ရင်လဲမောင်မိုက်ထဲမှာဖျားသခင်မနေခြင်းဘူးမမနေစေခြင်းဘူးအလင်းဆိုတဲ့လကိုဘုရားသခင်ဖန်ဆင်းထားတယ်စာတဝတ်နေရေးအုပ်ဆိုးဖို့အတွက်တရိစ္ဆာန်တွေဖန်ဆင်းပေးတယ်စားဖို့တောက်ဖို့အပင်တွေအားလုံးဘုရားသခင်ဖန်ဆင်းပေးတယ်အဲ့ဒီဖန်ဆင်းနေတဲ့အချိန်မှာဘုရားသခင်ကငါတို့တဒံနဲ့အညီလို့မပြောဒါပေမဲ့လူကိုဖန်ဆင်းတဲ့အခါမှာဘုရားသခင်ကပြောတယ်ငါတို့တဒံနဲ့အညီဖန်ဆင်းတယ်ကျွန်တော်တို့တဒံကဘုရားသခင်ကထွက်လာတဲ့အရာဖြစ်တယ်ဒါကြောင့်မို့ကျွန်တော်ဒီကျမ်းစာဖတ်တဲ့အခါမှာဘုရားသခင်ကဖျားတခင်တဲ့တဲ့အရင်ဖန်ဆင်းထားတဲ့ကျွန်တော်တို့ကဖျားတခင်နဲ့မိတ္တဟာယဖွဲ့နိုင်တယ်ဖျားတခင်ရဲ့မေတ္တာတော်ဖျားတခင်ရဲ့ဘုန်းတော်နဲ့ဖျားတခင်ရဲ့တန်ရှင်းခြင်းအရာကိုကျွန်တော်တို့ခံစားရတဲ့အခွင့်ရှိတယ်။ဒါကြောင့်မို့ကျွန်တော်တို့အသက်သာဟာဖျားတခင်ရဲ့တဲ့နဲ့အရင်ဖျားတခင်ကလာတဲ့အရာနဲ့ဖန်ဆင်းထားတဲ့အတွက်ကြောင့်မို့ကျွန်တော်တို့အခြားတစ်ဖက်ရောက်သွားရင်လည်းဖျားတခင်ရဲ့ချစ်ချင်းမေတ္တာနဲ့တန်လိုက်လို့ပဲကျွန်တော်တို့ပြန်ပြီးဆွဲနိုင်တယ်ပြန်ပြီးခံစားနိုင်တဲ့စွမ်းအားကျွန်တော်တို့မှာရှိတယ်။အာမင်။ယောဘကိုကြည့်မယ်ဆိုရင်ဖျားတခင်ကစာတန်ရှိမှတောင်းဝါကြွားနိုင်တယ်။ဘာဖြစ်လို့လဲဖျားတဒံနဲ့အညီဖန်ဆင်းထားတယ်။အချိန်အခအချိန်မရွေးနေရာတိုင်းနေအချိန်နေအချိန်အခမရွေးမှဖျားတခင်ကိုပြန်လဲပြီးတော့ဖျားဆိုတဲ့အတန်ကိုကြားလိုက်တာနဲ့အထဲမှာရှိတဲ့ဝိညာဉ်ကတခုခုခံစားရတယ်။လူဆိုးလူကောင်းပဲဖြစ်ခံကိုခံစားရတယ်။ဒါဖျားတဒံနဲ့အညီဖန်ဆင်းထားတဲ့ကျွန်တော်တို့ပဲဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ကဖယားတဲ့နဲ့အညီဖန်ဆင်းထားတဲ့ကျွန်တော်တို့ကပျက်စီးဆုံးရှုံးသွားတယ်မော်မိုက်ထဲရောက်သွားတယ်လေဖယားတခင်ကပြန်ဆွဲရင်ပြန်ပါလိုက်တဲ့ဆွမ်းအားတွေရှိတယ်ကျွန်တော်တို့ကဖြစ်တယ်ဆိုတော့ကျွန်တော်တွေ့ရတယ်ဆိုတော့ဒီမှာအခန်းကြီး3အခန်းငယ်8ရောက်တဲ့အခါမှာလူကမစားရဘူးဆိုတော့အတိအဒင်ဥယျာဉ်အားလုံးထဲမှာပြစ်ဆုံးခြင်းရှိတယ်အသက်အရွယ်လည်းဖျားတခင်ပြင်ဆင်ထားတဲ့အသက်တထောင်နေရမယ့်ကာလထဲမှာလည်းအသက်တထောင်အတွက်ဖျားတခင်ပြင်ဆင်ထားပြီးတဲ့ကောင်းကြီးမင်္ဂလာရှိထားပြီးသားပိုင်ဆိုင်ဖို့အတွက်အုပ်ဆိုးဖို့အတွက်ဖျားတခင်မိမ့်မှန်ထားပြီးသားဒါမဲ့အဲ့ဒီကြားမှာရှိတဲ့အပင်တပင်ကိုအဲ့အသီးကိုမစားရဘူးဥယျာဉ်အလယ်မှာရှိတဲ့အရာလို့ပြောလိုက်ဖျားတခင်ကလူယောက်ျားကိုမှားလိုက်တယ်ဒါပေမဲ့အခန်းကြီး3အခန်းငယ်8ရောက်တဲ့အခါမှာအဲ့ဒီအသီးကိုစားခဲ့ပြီးနောက်အပြစ်ထက်ကြောက်ရောက်ခဲ့ပြီးနောက်နေအီတော့အချိန်ရောက်တဲ့အခါမှာဘုရားတခင်ကြွလာပြီးတယ်နေအီတော့အချိန်ညနေခင်းအချိန်ညနေခင်းရောက်ပြီးတော့ဘယ်အချိန်ထဲရောက်လာရတော့မှလဲဆိုမောင်မိုက်ဆိုတဲ့ညထက်ကိုရောက်ရတော့မယ်အဲ့ဒီမောင်မိုက်ညရောက်တဲ့အခါမှာလူယောက်ျားနဲ့လူမိန်းမစားခဲ့မိတဲ့အသီးအပြစ်ကြောက်အဲ့ဒီမောင်မိုက်ထဲမှာမောင်မိုက်တာရေးမောင်မိုက်တကိုးနဲ့အတူမောင်မိုက်ဖုံးလွှမ်းခြင်းနဲ့ဘုရားတခင်အသက်ရှင်ဖို့အလိုမရှိဘူးဒါပြောအလင်းရှင်ဆိုတော့ဖျားဆင်းလာတယ်ဆင်းလာတယ်မောင်မိုက်ထဲကကြီးစွာတော့အလင်းကိုပေါ်ထွက်ဖို့မောင်မိုက်ထဲမှာအသက်ရှင်ရစဉ်ပင်ညနေခင်းရောက်ပြီးတော့ညနေရောက်တဲ့ထိတိတန်အောင်ကြောက်ရွံ့ခြင်းဆိုတဲ့အရာနဲ့အသက်ရှင်အသက်မရှင်စေလိုတဲ့ဖျားကအလင်းရှင်ကတွတ်လာပြီးတွေ့တယ်လာပြီးတွေ့တယ်ဆိုတဲ့အရာတွေ့ရတယ်ဒါနဲ့အဲ့ဥယျင်ထဲမှာဖျားတခင်ကြွလာတဲ့အတန်ကိုလူလင်မယားကြားတဲ့အခါမှာသူကကြောက်ရွံ့ပြီးတော့ဘာလုပ်လဲဆိုတော့ပုံးွယ်နေတဲ့
우인 아빈도린 봉괴래 니자이 두루 콜롱야 파야모 피하고 두자래 가마 콜롱야 아빈 콜롱야 아차하드 쿠쿠네 두 어땠다고 봉괴다래 아야 아롱 꽤가 비나이나 피야 마사 비나이나 피야 아야 아롱 피신 비나이나 피야 그래야고 두루 마미야로 아삐삐 진짜 아삐야 아카가 벨라우티 마사야 그래야 떼떼리고 살라이 미나네 어땠다래마 벨라우티 아마우자비로 벨라우티 칸사야 디네티 저너루 에디 아삐야 아쥐 아삐야 아카고 민뚜야래 쓰라 뚜야래 나마타운친 뜨쿠자 다비메 သူတို့ကဖျားသခင်ကိုပြန်ခိုးလုံရမယ်ဆိုတာသူတို့ဘာခိုးလုံလဲဆိုတော့ဖျားသခင်ဖန်ဆင်းထားတဲ့တိပင်းကြမှာပုံချုံပြီးတော့ဖျားသခင်ကိုကြောက်ရရတဲ့အထိဖျားသခင်ကိုမြင်ရတဲ့ကြောက်ရတဲ့အထိမျက်လုံးကွယ်သွားစီတဲ့ဝိညာဉ်နဲ့ပတ်သက်တဲ့အရာသိဆုံးသွားတယ်ဆိုတဲ့သိရတယ်ဒါပေမဲ့ဖျားသခင်ကသူတန်တဲ့အရင်ဖန်ဆင်းထားတဲ့ကျွန်တော်တို့လူတွေကိုသူအဆုံးရှုံးမခံဘူးသူလာပြီးတွေ့တယ်
any attack any piadican, labi do it, the man do limia, la do it, a comma, connemasuin, do a pipi with a comma, do need to honey, pishin bido, pongue bido, do rua, nebu, josa jarre, any pishin pongue yale, canali pe, yamaba, the man piadican, labido, account the gong, good tapido, do yet the inepian bido, pombe, a shako, yambi, pombe yare, so that do yare. Gomasuin, Taurashin, Piatkinga, Tinu, Abemashi, the new Lugo Koromu, Piatkinga, Lua Bemashi, among him and needed Lugo. Do go tell him the Pongo needed Lugo, Piatkin, Piana be corre, do an up Pian last season, do go Pian be made her question. Dabema Keda got deluded her, Payago Mini Naila, Winnie Messi Candore, Winnie Namet Piedore, Pia at Dango Jai, Shin Lan, one meal, I'm a singer, Lomashiro. Pray at the Jara Kama, Jow your chinne, Pongue at a chinne, Tiyo Dores, Radiare, Payatikin got 2 year Lugo Broma, Sonshomukam, 2 year at the Dandonetti, Pansintaretu, Dajamu Mariaya, Pierkin La Dure, Bian Core, now some Lewa Garimboma, Ati, the Barido Taro go Sobido, a thing a year, Doya Meduri, all on a dread Goza, Malone and Eago Goza, La Lo Bigere. Goza appear a cargo, la bakere, lewa garama, nanjins or tochin, nace chinko can kere, bido, de chinko goza can be there, de chinko joyon red do the dread, de don't ye know the name of the jujin can be your de chinko omni bakere, and at now de chinko omni da kama, jujo dore, o marana, o de me bemale, de ye lene, de sinine lene, tuma, machido, taurashin chinka latego, sweco bidwa. ခဲ့တဲ့ဖရာဒါကြောင့်တေချင်းကိုချင်းပြန်ထပြအောင်မြင်တဲ့ဖရာဖြစ်လို့ကြောင့်သူ့ကိုယုံကြည်တဲ့သူဟာတေလုံးတော့လဲရှင်းလိမ့်မယ်။မောင်မိုက်ထဲမှာကြောက်ရွံ့ခြင်းနဲ့မနေရဘူး။သူရဲ့ကဲတင်ခြင်း၊သူရဲ့ကိုစားပေးစစ်ခြင်း၊ချမ်းသာအဲအားလုံးကိုပြန်လဲခံစားစေတဲ့ဖရာဖြစ်ပါတယ်။အေဒီယံဥယျာဉ်ထဲမှာလူကိုဖန်ဆင်းတဲ့လူရဲ့အသက်အပိုင်းခြားထဲမှာခံစားရမယ့်အရာအားလုံးပြည့်စစ
Dagago Pachin Dame, Credo, Kinishuko, Pianle, Yongji, Ya, General, Jamal, Alama, Toyago, Yuku, Pianle, Kansa, Yare, Conchita, Dacho, Lewa, Garemma, Piakin, Puka, Peter, Amu, Mamma, and Piakin, General, Pianle, Soko, Kere, Luson, Bede, Yago, the Nate, the Chasinchin, Ome Bolure, Nat Sinchin, Ome Messu, Winnie Loya, Nanle, the Bobbio, Pachinko, Kansaya, Bido, Piane, Dupianle, Bido, Maitaya, Puyare, Quin, Puyaya, Luro, Gutai, Tiara, Quin. Alu tiya bole tuku yongjire tuya nalo nare ma win ti nai de win yin no ta sai kha chin khan ya de so ko tue ya de naw song tit corinth owara sa tit ko akhan ji nga ma shi de aya a chang ne jo pyo shin ma de pi lo ai dia ne a song ta shin ma tit ko akhan ji nga ma shi de aya ka ba le so lo phaya thakin ga lu ko yan chit de lu ko yan chit de Chitta Muro Durogo Soma Tate Yobago Soma Raha Pyatikin Tugu Saran Shima Wajwashin Lu Tuma Apie Mashi Dame Dima Shide Ngama Shide Ya Jaro Tiko Khanchi Ngama Shide Ya Chao Ya Garo Apie Chao Pyatikin Ha Chichim Yata Ne Pyanle Soma Chinkan Ere Ya Pyate Pyatikin Karo Yobago
Sanashima Wajabiro Yobale, Mount Maichin Kala Piatanere Kalama, Piarkingo, no name of Bima, to Jujore, Sidomachin Kambro, Shigerunga, Tabama, Jujore, Akanji, do ya teta, Yoba Wutu, as a kindly listening, Sundarekama, Nasare Kanji, Yalari, Dari, the Midi, Yanlari, Balogarema, and a good Jansarema Bareti, Piarking Kanji Kansas, do ya. He called you over as a kanga, kanga, timanga, so pine, dear. Jotin name, Pabiachimare. A channel tea near Tony Pabiachimare. Mandiaro meet on the Minyamho, Abai, Mayago, then you chin dihuro, Taranaba Ludu, and Pim, Majaro meet on me, where do the thing old me, Shichango, and Nabia Josojai, Toro do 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 the thing or tema, Nito me, John Sigmata, Nito Chingo, Mabu, Manaton Ali, and Nijai. ထိုကြောင့်ငါဒီကိုခန္ဓာအပြစ်တင်တို့နဲ့ကွာလဲရှိတော်လဲဝိညာဉ်တော်အပြစ်မကွာကိုယ်တိုင်တင်တို့နဲ့အတူရှိတကယ်တို့ထိုတို့ကျင့်တော်သူကိုယခုပင်ငါစေရင်မီပေါ်လူစင်းရဲရကျွန်တော်ဆက်ဖတ်လိုက်မယ်လေစင်ရင်တော်မူစင်ရင်စင်ချက်ဟူမကငါတို့ဒီယေရှုခရစ်အခွင့်အပြစ်တင်တို့ဒီငါဝိညာဉ်နဲ့အတူစီဝေးပြီးမှငါတို့တခင်ယေရှုခရစ်တကိုယ်တော်ကိုအမိပြုလက်ငါမှာ သူဒီဝိညာဉ်ရေရှုခရစ်အနေနဲ့နိုင်ငံတင်ခြင်းတို့ရောက်မြင်ကြောင်းသူဤကိုယ်ခန္ဓာပျက်စီးဖို့ရသူ့ကိုယ်စာတန်လက်တို့အကြအနန္တချက်စီဟုငါစီရင်အဲ့ဒါပေါ်လူစီရင်တဲ့အရာအသင်းတော်ထဲမှာအသင်းတော်ထဲမှာတရဏပါလူမာတော်မချားဘူးတဲ့အဖြစ်အပျက်ကိုကြားတဲ့အခါမှာအသင်းတော်တွေဟာဆုံးမဖို့ဒီချက်ကိုတားမြင့်ဖို့အရန်နေကွေးတယ်ဒါပေါ်လူကရောက်လာတဲ့အခါမှာ Seeing later. Now, some two year winning hard, you should create Nayago getting chin yaw me down. Do you kind of piercibo yan to go sudden let to allied, sudden let to allied, yes, yeah. Mount Viking to go allied. Might I have poaching any jet and be like to go? A be man, pay chalida. Do go chillu. Pay out the king stand and jump. Piana to muyo de air, my belong gone, belong a jimmy and jump suda. Think see chillu. The carpet be lighter. တို့အတွက်ဖျားကြောင်းတကားပိတ်လိုက်တယ်အပြင်မှာရှိတဲ့အရာနဲ့သူ့ပိတ်တွေ့လိုက်တယ်သူ့ရဲ့ဝိညာဉ်ကဖျားရဲ့ကောင်းမြတ်ကြောင်းကိုသိရှိပြီးတော့ခံစားပြီးတော့ဖျားရဲ့မိတ္တာရဲ့ဖွဲ့ခြင်းကိုပြန်လဲခံစားစေခြင်းနဲ့အကျင့်စီဖြစ်တယ်ဖျားကြောင်းတကားတွေပိတ်နေတဲ့အချိန်မှာဖျားပိတ်ခြင်းခံရတဲ့အချိန်မှာအပြင်လောကမှာများစွာတော့မိသားစုတွေရောက်ကောင်းရောက်နိုင်မယ်ဖျားရဲ့မွေးလျော်ခြင်းဖ
ဒီကြောင့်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 ဒီကြောင့
pisicine, dicala pisicine, piquin beta paya, tua paya pijong, tu genajong, tanajong, tu belong comia jong sula, generuku tisicine, piana sicine, tu a shiro mama, piana biro coga dil, dilu pil, diter dip atteno di atema pinne ayaka, paya bono, matinshazi de jamo, tu atetago pia, sudden let up. Bo, polu a seeing like chin, chipper. Loki pondanalo, attention of Piatkin Aluro machine. Piatkin got paya, pitchango, tibu, paya aluro, tibu, paya alu, then like shabu, paya that the mingo, Piatkin, alu, shide, alu shide. Dajamu, di ma shide du diawa, tua, mong mighty my yorekam, mong my sudden let table yawis win, sudden title low mamma. နောက်ဆုံးသူ့ရဲ့အသက်တာကြီးလိုက်ရင်လေတနန်းဆရာမကောင်းတဲ့အထိစုပ်ပြတ်တန်နေပြီးတော့ကြီးလိုက်ရင်လေတနန်းဆရာစိတ်ထဲမှာတနန်းဆရာဖြစ်ဖို့မကောင်းတဲ့အထိရောက်ရှင်ရောက်သွားလိမ့်မယ်ဒါပေမဲ့သူ့ရဲ့နှလုံးသားဖျားတဲ့တန်လို့နဲ့ညင်ဖန်ဆင်းပေးတဲ့အတွက်ကြောင့်ဖျားရဲ့ဆွေးငင်အားတဲ့ကိုသူပြန်လာဖျားရဲ့ကောင်းမြတ်ချောင်းကိုထဲကိုသူပြန်လာဖျားရဲ့တတ်နိုင်ခြင်းတဲ့ကိုပ
ဖရာရဲ့ဒီအခြေအနေပေါ်မှာကြည့်မယ်ဆိုရင်
피아시 구 변래 피아 따나이 장 굽디래 가마 시대네 안에 변래 도인 루야바래 마음마이테마 피아리 기아 전화로고 짜윤수안에 아따시무 루마시부 아세미 라 뚜이래스가 사가 뼈래 피아 빚대 나자무 헤샤야 청세담마 뼈래 띵타로 린로 띵야 알린야 린무 아첸야오라비 바플로래서 투타래 마음마야 홍란비멜에 띵야 봉아 뻗톤래멜로 피아리 기아 뼈라래 니 투타래 마음마이친대마 피아 တဲ့တန်တော်နဲ့ဖန်ဆင်းထားတဲ့ကျွန်တော်တို့ဖျားရဲ့ကောင်းမြတ်ကြောင့်ကိုခံစားရတဲ့ကျွန်တော်တို့နှလုံးသားမြေဟာပြုပြင်ချင်းခံရတဲ့အခါဖျားရဲ့အလုံးစုံတန်နိုင်ခြင်းကိုတည်ပြီးတော့အဲ့ဒီပုံမှာပြန်လဲတုံဝင်ပြီးတော့ကျွန်တော်တို့အလင်းကိုထွန်းလင်းဖို့ဖျားရခင်အလို့ရှိတယ်မောင်မိုက်ထဲမှာကြောက်ရွံ့ခြင်းဖျားရခင်ကအလုံးလုံးနေတာဆိုရရန်တိတာတယ်မနေ့တော့ကပဲကျွန်တော် Facebook ကြည့်ပြီးတော့တစ်ခုခံစားလိုက်ရတယ်အာဖရိကမှာဒီပရောဖက်အတုတွေကိုရဲတွေဖမ်းနေရပုံတွေအများကြီးတက်လာ အဲ့တော့အတင်းတော်မှာရှိတဲ့လူတွေလည်းအပြင်မှာထွက်ပြီးစန္ဒထွက်ပြကြတယ်ပရောဖက်တွေရောင်းရရှိတယ်ဆိုတဲ့စိမ့်ဘုတ်တွေကင်တယ်ဖခင်ကြောင့်တန်ရှင်လောက်ပါဆိုတဲ့စိမ့်ဘုတ်လေးတွေသူတို့ကင်ထွက်လာတဲ့အခါမှာကျွန်တော်ဘာခံစားရလဲဆိုတော့ဖခင်ကဒီကာလပင်သူ့တကယ်သူ့ဘုန်းတော်ထင်ရှားသူ့ဖခင်ဖြစ်ကြောင်းဆိုတရဏပလူတွေသိပြီးတော့သိစေခြင်းနဲ့ဖခင်ဖြစ်တယ်ဒါကြောင့်သူလောက်ခံ
Piyarkingu, piyata piyata na logi pondrangu sonire duri te, piyata na ne piya atashin jang, piyaye aluroku miyibi piyale atashin sechene, piyale atashin sechene, tajau piya piya pi jang ku luri tumiyale, dongo yi logi tadan atain logi pondrangu atain sonire kama, ha adudu be sure iyaka agutiti, kwecha ma kwecha na ma mo, propedi alu panka na kama, alu biolu propedi. Prophet atu shidalu, prophet asidile shibare. Did go a kanji ngama dong pure, prophet puchin yakum, timemi, mapunelu purare. So prophet asidile shibare. Piosinaga edia, atula, asila, nane, panchata, mulet, rotema, bashile, pia, winino shide. Adi winino kolum, gozabiro, pia bono, tishame, a chame. Pia dilu, luka, kere, dilu, the gap, pay like a chain. Ma. ကျွန်တော်တို့ကဖျားရဲ့ကောင်းခြင်းမတတ်နိုင်ခြင်းဖျားရဲ့ကောင်းမြတ်ခြင်းချင်းကိုပြန်ပြီးတော့မြင်ပြီးတော့ခံစားဖို့ဖြစ်ပါတယ်ဖျားတကားပိတ်လိုက်တဲ့အချိန်မှာဖျားဒီလိုဘုဒ္ဓမဖွင့်လို့မရတဲ့တကားကိုပိတ်လိုက်တဲ့အချိန်မှာအဲ့ဒီနောက်ွယ်ထဲမှာကျွန်တော်တို့ကငိုကြွေးဝမ်းနဲ့ပူဆွေးဖို့မဟုတ်ဘူးဖျားဖျားဖြစ်တယ်အာမင်ဖျားလက်တော်ကဘုဒ္ဓမသားလို့မရသူချစ်တယ်လို့သူချစ်တယ
ဖျားကြီးကောင်းမြတ်အကြောင်းကိုပြန်ပြီးအချိန်တော့ဖျားရဲ့ကြီးမြတ်အကြောင်းတတ်တိုင်းအကြောင်းဖျားကလူတိုင်းပေါ်မှာတက်တည်ရှိတယ်ကျွန်တော်ပေါ်မှာလည်းတက်တည်ရှိတယ်သူ့ကိုယုံကြည်တဲ့နေ့စွတ်တောင်းတဲ့အရာတွေလည်းတက်တည်တဲ့အများကြီးထူခဲ့တယ်အဲ့ဒီတက်တည်ကိုပြန်တတိယအောင်အဲ့ဒီတက်တည်ကိုပြန်လည်းမြင်အောင်ဒီအချိန်မှာဒီကာလတည်းမှာခဏလေးမောင်မိုက်တဲ့ပါဒီမှာအနံ့ရတဲ့အခါမှာသူ
Eni ichi yau ma be si a bishi na nga yau ma be peyane a tu boi wun kwen yau de jane nga yau kana ma mai tema jang kede. Eni ichi yau de ti, eni ichi yau de ti nau nda ma yau wusu nau so ichi ti jana bu sui wan ne sia tai wun nau nda ya sia jang pi me sia tu yau de. Da jang mu jana ruha peyane kin pan ta de nani pan sina de peya peya a son shou ma kang. Belu chini be pipi tu la tu ide la sui kode la koda tu de u. Ti yue ne kana piau pia si ta de iya ne pung gue bimele tuas a kong ye ti yue ne piang piang pung bide pia pia de min be ma le su bi piang kore a chong ka piang bi ma idea ya pue bi chim ba de pi ma tu sga wu na ma tong bide iya ne naung da ya bulu naung da ya bide tu si ma piang tong wi ne cha bulu de kolo tu pan sen de a pi ni cha ma kolo piro pung chong ni piro chao yun ni bu ma ho ba wu pia de kia. Jauh piham mahu bawa piham dengan yang cukup kau ni piham pihak ini. Agu cima piham dengan jenaruk simnya tegak pun dah biri. Asyik mian tu sih pihin aje ni nama le pihme le. Nukap pada api jenaruk dia bi. Sedang letak gua ada surat tu wni gua piham biar sesiapa piham kau mian jangan piham mian sesiapa lo piham tanah jangan gua piham bi mian bi piham bi kolong bu. Atau pihsin biri ayah dekam mama dekam ni tua biru api tempur tayu mama dekam. Cawu ni bu mahu bener, mau mai deh mah.
ဖျားသူအလင်းနဲ့သူဘုံထင်ရှားစေခြင်းနဲ့ဖျားဖြစ်ပါတယ်ဆိုတော့ကျွန်တော်ရောက်စရန်ရတဲ့တန်ထဲမှာဒီနေ့နှုတ်ကပတ်တော်အားဖြင့်ဆင်ခြင်ပြီးတော့ခွန်အားပေးပါတယ်ရောက်စရန်ဖျားခင်ကောင်းချီးပေးပါစေ